A radio system at Wama, the sensors are higher government, the other one of Chenevili. Rosio, now Janita, to the democracy Nangama sensors are Bubio Biosu Academy. Democracy nessens are housing them, you achieve it. Makaku, Nangano, Nangay, Policy Biauni, Daya Biolo. Lumiachiniga, Lola Panigina. Lola Panigina, Pialu Machago. A radio system at Doma, Lola Panime, Piela Camaso in Oconavo. The registered man of registered at Old Wama. ตัวซันแลด้วยบ่ฮู้ตัวอป้ายป้ายเนี่ยตัวเราวันๆอีพิโซด1สตอรี่เนี่ยตัวเราตัวซิกคอนสุรากะนี่เลยตะเนนทาเอฮัวแคเมรามันนี่เลยยงงานเปียงได้เฉยมานี่เลยไอ้ดาบดุไอ้ไอ้อภิเพ็ดดีไอ้อภิเพ็ดดีเนี่ยดาอเมียเนี่ยบ่รู้เปียซิกคอนบาซะเปียซิจูเรชั่นคอมเมดี้ซิจูไรท์ตัวเดซงตะคูซออะหยาโตเนียเดมาผิดๆแต่หาดีเนียมาเว้ยดียงงานโตดียงงานมา ดีๆอ้ายไว้ตะคู่เดิมมาผิดนี่แหละยัตนาฤอะเราสกอนลูกกว่าซัจูเรชั่นคอมเมดี้ก้าวหน่อวะลุงเหงเลยไปอากูอ่ะเราโหละสิดีๆๆแบบบ่เนาะเราทีวีณีชาเนี่ยแหละดราโซเชียลมีเดียเอาตั้วมาโหดิบ่เนาะทีวีโหโซเชียลมีเดียโหอ่ะละสิออมเนี่ยโซจะบ่เมี้ยๆบ่ณีโตบ่ย้ายโหลเซ็มไม่เปียวตรุตรุตรุเนี่ยตรุละดิบักกูเฉยไม่ไปไหนตรุเนี่ยยุคชินกายีเนี่ยตรุโล่แม่หาฤเนี่ยตรุน่ะตรุสิ อ๋อဒီဘက်မှာလှုပ်လာလို့ရှင်ကိုလူကိုမွေးရတဲ့စနစ်ကဒါနိုင်ငံတကာမှာလည်းဒီတိုင်းပဲဒီတော့ကျွန်တော်တို့ဒီဖလင်ဘက်ကလည်းလှုပ်လာခြင်းမှာဒီလိုပဲမွေးရအမဒီ4C တွေတွေရိုက်တယ်ကျွန်တော်တို့ပဲလှုပ်ခဲ့တာပဲเนาะဒီလိုပဲဟိုကိစ္စသွင်းလို့ပေါ့အများကြီးပေါ့ကလေးတွေအများကြီးပဲမွေးနေရတယ်เนาะဒီဟာကိုယ့်အကိုအင်ဟောက်စ်ဖြစ်လှုပ်မွေးထားခြင်းအဖြစ်ဒီကလေးတွေကဒီမှာအတွေ့အကြုံရ
ตัวเนี่ยดีพอมาจนเราคลีสอตะคู่เตจาราอะยังจูซาได้ไรเตอร์อาสะญญูอาสะจูซาจาเลยมาคลีฤดูเว้ยเนาะตะยุสองเนี่ยก็เลยจูซาแมะอะแล้วไรเตอร์เนี่ยบลาอยู่เตะอีมาเตะอีอ่ะดาတော့ถั่วละรอซับปอมามูจิมาบ่ตลอดดาแมะจนเราเนี่ยเยชีตั้วบ่ลั้นเซ็นมาတော့ดีฮะอะเยจี้เลยอะเจ้าลุงเหงื่อฤดูซาไปอ่ะคุณน่ะทอกกูกู้เซ่ออโตบาละนูมาละไม่ดีอูไรเตอร์อุจิสุทงอ่ะ ไคมาลานินซีมาเนี่ยตะเนี่ยย้ายมั้ยဆိုတော့ကျွန်တော်ကအင်ဂျီကိုစားသုံးစုံနဲ့ကျွန်တော်ကြိုက်တဲ့တချင်းကိုလေးတစ်ခုယူခဲ့ပါဆိုတော့ကိုကျွန်တော်လည်းဥကြည့်စုံတော့အိမ်သွားတယ်။ဟောဥကြည့်စုံကအဲ့မှာညနေစောင်း9:00နာရီလောက်ရောက်တယ်။အဲ့ဥကြည့်စုံကကက်ဆက်ဖွင့်ပြီးကျွန်တော်အိုက်တင်တွေလုတ်ခိုင်းတယ်။တချင်းတွေစုခိုင်းတယ်။အဲ့ပြီးတော့ကျွန်တော်ไคมาลานินซีကျွန်တော်ရိုက်ဖြစ်သွားတယ်။
ตัวอู่รอดรอดสิเลยอู่รอดสิเลยตัวละกะอู่รอดนำมาจีเลยตัวละกะนำมาจีอ่ะไม่รู้หมดอู่อู่ที่นำมาจีว่าดูเลยสิเลยอู่ที่ใหญ่เลยก้าวไปเนาะว่าตั้งเงี้ยตั้งเงี้ยตัวจอดเต้นเลยลุ่มเลยลุ่มเลยจอดเต้นกูใหญ่ตาจอดเต้นนำมาจีว่าเลยกูจีว่าเลยแต่อู่ว่าขันซ่าเลยเพราะว่าอีตัวนำมาจีว่างาเรื่องลุ่มเลยเส้นซ่าเลยแล้วก็กูว่ายุ่งเสียงยังไม่ต้องเสียงเอาตัวปอล่ะเลยอ่ะแต่งตัวเสียงเอาเสียงเอาแต่ไหนกันเนาะ
ပြီးတော့ဒီကိုယ့်ရဲ့ဒီယူနီတီပေါ့ဒီကိုယ့်ရဲ့ကွန်မြူနီတီမှာယူနီတီဖြစ်ဖို့ညီညီညွတ်ညွတ်နဲ့ရည်ရှည်သွားနိုင်ဖို့အဲ့ဒီလိုသေးတဲ့သမီးရဲ့အောင်မြင်ဖို့ဆိုတော့အများကြီးပဲအကြောင်းအရာပါအဲ့ဒါကြောင့်လေဒါ ဆက်စားခြင်းမှာကျွန်တော်တို့တကယ်ဆပ်စပင်းကြီးတွေတကယ်ဟော်ရာကြီးတွေတကယ်ဟိုဒရမာကြီးတွေဆိုရင်ကလေးတွေတော့ရောက်အဲ့ကြောင့်လဲသူတို့ဒီလိုလှုပ်ထားတဲ့သဘောရှိတယ်အဲ့တော့ first stage ဖြစ်တယ်ဒီဆိုရှယ်မီဒီယာမှာတင်တယ်ဆိုတော့တော်တော်16မိနစ်ကနေ30မိနစ်ရှိတယ်အဲ့သူတို့ဒီမှာကလေးတွေမေးကြည့်တော့10မိနစ်ပဲရှိတယ်မနဲ့သူတို့ချတာလားဘာလို့ဆိုတော့သူကဒီမှာသွားမှာဟုတ်ဒီပေါ်မှာသွားမှာဆိုတော့10မိနစ်ကျော်လူတွေသိပ်မကြည့်ခြင်းဘူးကျွန်တော်တို့တော့မှာဗီဒီယိုဖိုင်ဘလောက်ကြိုက်တဲ့ဟာတက်လာတက်လာကြောက်ကြည့်လိုက်တာ5မိနစ် 7 မိနစ်ဆိုသိပ်မကြည့်ခြင်းတော့ဘူ
ကိုရစီကနောက်ကျနေတာသူတို့ရဲ့ဒီမိုကရေစီနိုင်ငံမှာစင်စါဆိုတာပို့ပြီးတော့ပြောဆိုတာခက်တယ်ဒီမိုကရေစီနဲ့စင်စါတော့ကောင်းစီနဲ့မြင့်ကြီးပဲဒီမိုကရေစီရဲ့သဘောတဘာဝရကိုတာဝန်ကိုယူရတာကိုရှင်းမကိုယ့်အကူတာဝန်ယူခိုင်းတာပို့တာဝန်ကြီးတယ်နော်တပီးတော့လွတ်လပ်ပြီလို့မထင်နဲ့ဒီစကားတစ်ခုအရင်တော့ဆိုကြပါစို့ရိုက်လိုက်တယ်ပေါ့ဟိုရဲကိုတစ်ခုခုလှုပ်ထားတယ်စကားထဲမှာစင်စါ
ားပြီးတော့ပဲ driver ရောအဲ့ဒါအဲ့ဒါတောင်းယူမှုတောင်းခံမှုအရန်ရေးကြည့်ရနော်ဒီတစ်ခုပိုလာတယ်အဲ့ဒါကိုလူတွေနည်းနည်းမေ့လျော့နေတယ်လွတ်လပ်အောင်လုပ်ချင်တာမဟုတ်ဘူးတိလာအမှုပညာသမားတွေကဘောင်မရှိချင်တာဘောင်မရှိတဲ့အချိန်မှာဘယ်လောက်လွတ်မလဲအဲ့မှာမှကျွန်တော်တို့နည်းနည်းသုံးမဲတွေနှစ်ကောင်သုံးကောင်တော့ထွက်လာအောင်ပါပဲသိကြတယ်တိလာဒါတွေနည်းနည်းထိန်းဖို့လည်းလိုလိမ့်မယ်တကယ်မှတ်မှားတဲ့ rating system သွားတင်တဲ့နိုင်ငံတကာသွားနေပြီသို့တော်လည်းကိုတောင်းဝန်ယူမှုတောင်းဝန်ခံမှုပိုကြီးလာတယ်အဲ့ဒါကိုသတိရှိကြဖို့လိုတယ်အမှုပညာသမားတွေအဲ့လေရေးကြည့်မော်လီတူအဒီကအမှုပညာရှင်တွေကလောလတ်ဖန်တီးနေတာလောလတ်ဖန်တီးနေတာကိုဖျက်လို့မကြိုက်ဘူးအဲ့ rating system သွားမယ်လောလတ်ဖန်တီးမယ်ဖြည့်လန့်ခံမယ်ဆိုရင်တော့ကောင်းတာပေါ့ဒါ rating system အမှန်တော့ rating system သွားဖို့သွားမှာပါလုံးဝကိုမတူတာမဟုတ်ဘူးမတူတာတော့အတိုင်းမတူတာကတော့တောင်းတဲ့ကောင်တစ်ခုမှမတူဘူးဘူးမလို့ငငယ်လေးတည်းမတူပစုံးနဲ့ပေါင်းမိနေတယ်ဒီမှာတူလုံးဝမတူဒီကောင်ကမြားလို့မယုံမှစည်းတက်ထားတယ်အဲ့ကျွန်တော်ယုံမရှိတော့ကုန်ပြီကားတရာကျော်ရက်ခဲ့တာအခုချိန်မှာဒါတွေလောက်ရမယ်ရွယ်လဲမဟုတ်တော့ဘူးသမီးရယ်ဒါတွေကတစ်ခါကျလို့ရှိရင်ငါတို့ကဟိုဟာမြင်တဲ့အမြင်တွေကဒီလူတွေကပြည့်တတ်တွေကအရင်တော့လူမျိုးပြန်မြင်ကြတယ်ဒါပေမဲ့အခုကတော့အရင်တော့မဟုတ်တော့ဘူးအကုန်လုံးပြောင်းသွားပြီဟလာဘယ်လိုပြောင်းသွားလဲဆိုတော့ဗကြီးလက်ပူလာမျက်နှာကြီးလက်ဖောင်းလာတာနော်ပြောင်းနပြိုင်တော့လည်းလုတ်ခဲ့တဲ့ဟာလည်းပြီးသွားပြီဥရကဏ္ဍတစ်ခုနေနဲ့အဲ့မှာရှိနေတော့ဥရလွမ်းလို့လို့မင်းဥသိမလွမ်းဘူးဘာလို့ဒါပြီးသွားပြီဥလုတ်ခဲ့ပြီအောင်ပြန်အောင်လုတ်ခဲ့ပြီဒါမဲ့အရေးကြီးတာလူမဒီရှစ်ဆက်သွားမဲ့ဟာတွေရေးကြီးတယ်ဥဒီလည်း MTV4 မှာသူအများကြီးလုတ်လုံနေဟလာဥရလည်းအခုဒီမှာ flame မှာအများကြီးလုတ်လုံနေအဲ့တော့ဒီဟာတွေအဓိကကဥရတော့ future ပဲဥရလက်စကန်ပေးနိုင်တဲ့ဟာတွေတက်တဲ့ဟာတွေ share လုပ်ပေးသွားမှာဒါကရေးကြီးတယ်တမီး